ရှေးဇွန်ဖျာသခင်ကျူတော်ကိုချီးမွမ်းပါတယ်ဒီနေ့တော့မသေးပဲအမွေရမိသူဆိုတာခေါင်းစဉ်အဝေးငှတ်တော့မှာဖြစ်ပါတယ်တောလျာကျန်ခန်း 甘蓝的农一大药修马的吧，阿贝杜米亚阿那都隆隆马来多强，阿得那些轮多都得从第二面没面呀，拖都那要打超了偏那都隆隆来加庇护，真说罗木伊罗对阿巴的，皮阿克人家B.C.1500年开始嘛，以色列人民那单看过埃及军部啊，你给点拉比罗马，趁他最晚的看那比阿库以色列人家过阿木比巴的。 ဒါပေမဲ့အထက်ခြေပြုတ်ကျမ်းမှာတွေ့ရတဲ့အတိုင်းဖျားသခင်နောက်ကိုလုံလုံလိုက်တဲ့ယောရှုနဲ့ကာလတို့နှစ်ဦးသာမတည်ပဲအမွေရတယ်ဆိုတာတွေ့ရပါတယ်ထိုကာလတုန်းကအသက်20အထက်လူ 6 တင်းကျော်ဟာတော်ထဲမှာတေဆုံးကြရတယ်အမွေမရလက်ကြဘူးဆိုတာတွေ့ရပါတယ်ယောရှုမဆာခန်း95ချောက်ကိုလက်ကြည့်ပါအဲ့ဒီပြည်ကိုအမွေရပြီးတော့မှဖျားသခင်နဲ့ကဘာကြီးကိုပေါင်းကိုပေးတဲ့အလုပ်ကိုလုပ်ဖို့ဖြစ်ပါတယ်ထွက်မြောက်ကျမ်းခန်း19:8ငါမှအချက်ကိုကြည့်ပါဒါပေမဲ့အမွေခံသားတွေအားလုံးဟာတော်ထဲမှာတေဆုံးခဲ့ကြပြီးယောရှုနဲ့ကာလတာမတည်ပဲအမွေရတာဖြစ်လို့ဖျားသခင်အလိုတော်ကိုပေါ
sauna niyama, aumimu kuzi, yashi chare surale, tuyabare. Tachang, dama meswe, yoshune kala keto, matebe amuya to pipo, tingu piatakin lo shibare. Bature, blue pipi, tingaro, piatakin naudogu, yungji chin, lono leba. Tasuye, piatakin alura pisong la putre. Diloga jitema. Payada can't tenet to let to a lo song lama pibar. Hallelujah. Yungchi to me to a pirosura. Diloka ma piada can't alorago pizum ze putre. Yungchi to uchin shiam near pibar. To yungchi to a toniago yama a tine jaduara pibar. Sujabazo Yanko mute boat town. Jero payajama ten o loyame to her. To shiam niago. Mayama chin. Tenipio me soino. ပြီးတော့ကိုသူအမွေမခံရမချင်းဘယ်ရောက်ရောက်အထိုင်ကြမှာမဟုတ်ပါဘူးအင်းရဲလူမျိုးတွေလိုပဲတော်ရဲမှာလဲသလိုဖြစ်နေမှာဖြစ်ပါတယ်အမွေရမှာအထိုင်ကြသွားပြီးတော့မအောင်မြင်မှုကိုတိုးချက်တွန်းနိုင်တာဖြစ်ပါတယ်ဒါကြောင့်မတေပဲအမွေရတော်သူဖြစ်ဖို့အတွက်ဘုရားသခင်နေဥပဒေတချို့ကိုချပြသွားမှာဖြစ်ပါတယ်တေချာမှတ်ထားပြီးတော့မှလက်တွေ့နာခံလက်လျှောက်ကြည့်ပါ အဲ့ဒါကတော့ထာဝရဘုရားကိုမျှော်လင့်တော်သူတို့မူကားပြီးတော့ကိုအမွေခံ၍မြားပြားသောညီတဲ့ခြင်း၌မှုလျော်ကြလိမ့်မည်စိတ်နှင့်ချသောသူတို့မူကားပြီးတော့ကိုအမွေခံ၍မြားပြားသောညီတဲ့ခြင်း၌မှုလျော်ကြလိမ့်မည်ကောင်းကြီးပေးတော်မူခြင်းကိုခံရသောသူသည်ပြီးတော့ကိုအမွေခံရလိမ့်မည်ဖြောက်မတ်တော်သူတို့သည်ပြီးတော့ကိုအမွေခံ၍အစင်မြင့်နေရလိမ့်မည်ထာဝရဘုရားကိုမျှော်လင့်၍လမ်းတော်ကိုလိုက်သွားတော့ပြီးတော့ကိုအ
Amirogo, Amu Kaya Jalatan, Tadamiro, the Kimpia, Loron, Mibas Gago, Natown Jalo, Mibas Gao, Natown Jamudi, Triado, Amupi, Mibago, Yutis or Puro, E Pinya Doga, Tini Piro, Night Gonza, Atata Shimi, Chang, who greet on a sign door, Parma Pinya Pi, Duyar. Salanjan Kantonza Kon, Matekanga Sabanga, if a can chow Sabat de Mato, Gujiba. Daha Matebe and Muya put a new Rita Pipare. When you know a massa mune, a taba, new Rita dry, let to it at the shima, Dasuentia, Matebe, a Muya dot to Pilalime. Tia Piada King at two alurogo, Possum Lalime. Tia Piada King alurogo, me jeep on a piece on the dot to Pilalime. Hallelujah. To the pitcher basil, suit down gongji pin and nigon chua bare, Piada King itinu gongji pay basil. Amen.